โอเคอารมณ์เป็นแล้วแบบเนี้ยกูจะน้องยังน้องกูยาวชินีแล้วจะไปเลยเนาะนรูด้าบ้านที่ตมารีกูจะน้องกูแรงที่นี่ลายวิดอเราว่าเซียนเท้าลูกกูจะน้องคอสองลายวิบอเนาะกูด้ากูที่นี่ลูกเราเนี้ยเลยจ้ะที่กูจะน้องยี่ก็ได้ก่อนที่จะมาก้าวเดียวบ้านตมารีบอเนาะนรูดีบ้านที่ลูกทารีน้องส่งตมารียี่ตมาก้าพี่เจ้าเลยแกบาริชิเลสุราว่าจะน้องที่นี่น้องสุไลที่มาจะน้องที่นี่เลี้ยงเบียร์วิบามีเอาไปลุเลสุราก็ကျွန်တော်တို့ပြီးခဲ့တဲ့ live ကျွန်တော်20ရက်နေ့ညကျွန်တော်တို့ပြီးခဲ့တဲ့19ရက်နေ့ကျွန်တော် live တင်လိုက်တယ်ဒီဘတ်ဒေးသမားတွေကကျွန်တော်တို့ကအခုလာမယ်ကျွန်တော်တို့ဒီ20ရက်နောက်ပိုင်းဆိုရင်ကျွန်တော်တို့ CN လုပ်လို့ရမယ်လို့ကျွန်တော်တို့ပြောထားတယ်နော်ဒါပေမဲ့အခုကသူကကျွန်တော်တို့က20ရက်နေ့ထဲကဆင်းလာတယ်ကြာ20ရက်နေ့ထဲကဆင်းသွားတဲ့ပြဿနာတွေကဘာပြောလို့လဲအမိုးကြီးနဲ့တက်လာချင်လို့ဗျာခဏနေပါဦးခင်ဗျာနော်ခဏနေပါဦးကျွန်တော်အခုဒါဒီနေ့ရနောက်မှာကျွန်တော်တို့ဒီ CN စာအုပ်လက်လုပ်ပေးတယ်ဆုလက်ကအဖွဲ့တွေပေါ့ဗျာစိတ်အများကြီးတော့မပါဘူးခင်ဗျာပြီးခဲ့တဲ့ရက်ကကျွန်တော်တို့ရောက်90ဆင်းလာတယ်ဆင်းလာတဲ့နေရာမှာကျွန်တော်တို့ဒီဘတ်ဒေးသမားတွေနော်အဘတ်တေသမားရဲ့အနေနဲ့ကကျွန်တော်တို့ဘယ်လိုပြောမလဲကျွန်တော် live နေပြီဆိုလို့ရှိရင်ပြဖုန်းနေရလာပြီခဏလေးပြခဏလေးစပါနော်ခဏလေးပါဒီနေ့ကလူတော်တော်များတယ်ပြကျွန်တော်မှလူတော်တော်များတယ်ဘာဖြစ်လို့လဲဆိုတော့ကကျွန်တော်တို့ဒီပြီးမဲ့ပိတ်မဲ့နောက်ပိုင်းဆိုလို့ရှိရင်ကျွန်တော်တို့ကဟိုတော့တို့နားတော့မယ်လေနော်28ရက်နေ့နောက်ပိုင်းကနေပြီးတော့တို့နားတော့များကိုမျိုးမင်္ဂလာပါဗျာဟုတ်မင်္ဂလာပါအေးအေးမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါနော်အခုကျွန်တော်တို့လက်ရှိမှာဘာလို့ဖြစ်လဲဆိုတော့အခုဒီဘတ်အစ်စ်လောက်ထားတဲ့လူတွေကဘတ်အစ်စ်လောက်ထားတဲ့လူတွေကအခုကျွန်တော်တို့ဒီဝပမဲစာအုပ်မရဘဲနဲ့ဝပမဲကတ်တီမရဘဲနဲ့ကျွန်တော်တို့ကဒီကျွန်တော်မှ CN လောက်တဲ့နေရာတက်တနာတွေဘာဖြစ်လဲဆိုတော့ကအချို့ပွဲသားတွေကနော်ကျွန်တော်တို့ဒါကိုလုတ်ခိုင်းထားတဲ့ပွဲသားနဲ့ကိုကပြန်ဆက်လုပ်ပါနော်ကိုလုတ်ခိုင်းထားတဲ့ပွဲသားနဲ့မဟုတ်ဘဲနဲ့တခြားလူလုတ်ခိုင်းမှဆိုလို့ရှိရင်ဒီချိန်မှာကဒီဘတ်အစ်စ်သမားတွေကလုတ်ဖို့မလွယ်ဘူးခင်ဗျာနော်လုတ်ဖို့မလွယ်ဘူးဘာဖြစ်လို့ဆိုတော့ကအခုကျွန်တော်တို့ပြောခဲ့တဲ့ပြီးခဲ့ရက်ကကျွန်တော်ပြတဲ့ဝပမဲစာရွက်လေးကအဲ့လိုမျိုးစာရွက်၄ရက်လိုတယ်နော်ကျွန်တော်တို့ကျမရေးစစ်တုံးကကျွန်တော်တို့ဒီနော် name list တင်တဲ့ချိန်မှာဝပမဲစာရွက်တည်းကျလာတယ်ဗျာဝပမဲစာရွက်တည်းကျလာတာနဲ့အမျှပြီးရင်ကျွန်တော်တို့ရငွေရှင်းပြပိုင်းတစ်ထောင်တန်းစာရွက်ရှိတယ်ပြီးရင်ကျွန်တော်တို့ဒီတောမောယုံမှာလက်ဝင်နေတာလည်းကျွန်တော်အတလက်လို့ခေါ်တယ်ဒီတောမောယုံလက်ဝင်လည်းရှိရပါတော့အဲလက်ဝင်လည်းရှိတယ်ပြီးရင်နောက်ဆုံးအချက်ကျွန်တော်ဟိုတနေ့က live မှာပြတယ်ကျွန်တော်တို့ဒီဝပမဲကျွန်တော်တို့စာရွက်အနည်းတန်းလေးနဲ့ဟာအဲ့ဒါမရှိလဲဝပမဲဆိုတဲ့စာရွက်လေးမှာ number 73လုံးပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ကလုံးလို့ရမှာဖြစ်ပါတယ်နော်နော်ကျွန်တော်ဒီ73လုံးပါပြီဆိုလို့ရှိရင်ကျွန်တော်တို့က7မှာဆင်းရင်တင်လို့ရပြီ7ဆင်းရင်တင်တဲ့နေရာမှာအခုကျွန်တော်တို့ဒီ28ရက်နေ့ပေါ့ဒီကျွန်တော် live လွှင့်နေတာဒီ28ရက်နေ့ကစပြီးတော့7တွင်းလို့မရသေးဘူး7ကအခုမနေ့ကကျွန်တော်တိလာ7တွင်းလို့မရကြဘူးနောက်ပိုင်းလာမဲ့လူတွေကကျွန်တော်တို့ပြင်မြန်ပြီးလောက်မှ7တွင်းလို့ရမယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့ကအခုတွင်းလာတဲ့လူတွေတော့မှကျွန်တော်လူတွေပြီးခဲ့တဲ့20ရက်နေ့တော့ကဝင်လာတယ်လုံးလို့မရဘူးဒါဘတ်အစ်စ်သမားတွေကိုကျွန်တော်ပြောတာနော်ဘတ်အစ်စ်သမားတွေကိုကျွန်တော်ပြောတာဟိုတခြားဟိုပြောမယ်စာအုပ်အပြောင်ရှိထားတဲ့လူတွေပြီးလို့ရှိရင်ကျွန်တော်တို့ဒီစာအုပ် CN အဟောင်းသမားတွေပြဿနာမရှိဘူးနော်ကျွန်တော်ဒီနေ့ခေါ်လာတဲ့ထဲမှာ CN စာအုပ်3လပိုင်း3ရက်တိမှာတော်မဲ့လူတွေအဲကျွန်တော်ခေါ်လာတာပါတဲ့လူတွေပါသေးတယ်ဗောနော်အမနှစ်ယောက်3ယောက်အဲ့ဒီမှာတက်တနာကဘာလဲဆိုတော့ကဒီဘတ်တက်တမားတွေ20ရက်နေ့ကကျွန်တော်တို့လူတွေဆင်းလာတယ်ဆင်းလာတဲ့နေရာမှာသူကဟိုလိုမလဲဒီရောက်တော့လုံးလို့မရဘူး7တွင်းလို့ရတာတော့မှန်တယ်7တွင်းလို့ရတယ်7တွင်းလို့ရတယ်ဒါပေမဲ့ဒီရောက်တော့ကျွန်တော်တို့လာဝကညမှာပတ်ချက်မှာထုတ်ပေးတယ်ပတ်စပို့ထုတ်ပေးတယ်လာဝကယုံကပြောမှဆိုအချက်လက်ကသူတို့ရဲ့ဒီကွန်ပျူတာထဲမှာမဝင်သေးတဲ့ကြောင့်ကျွန်တော်တို့လုံးလို့မရဘူးအဲ့ဒါနဲ့ကျွန်တော်တို့လူတွေကတရက်ပြန်တက်လာရတယ်နော်အဲ့ဒီရောက်ဆိုရင်လူတွေအများကြီးပဲအာကျွန်တော်တို့ပိုကက်ကလည်းရှိတယ်ကပီကလာတဲ့ခွေးလည်းရှိတယ်ကျွန်တော်တို့ဒီအဲ့လိုနေဝေးရလာတဲ့လူလူတွေလည်းရှိတယ်အဲ့တည်းမှာရတဲ့လူပဲရတယ်မရတဲ့လူကများတယ်အကြောင်းမလို့အခုသွားလုံးမဲ့လူတွေအနေနဲ့လည်းဆယ်ဘန်းကိုတခြားလေးစစ်ပါတခြားလေးတွင်းပါတခြားတွင်းပြီးသွားမှဒီဘက်ကိုကိုသွားလုံးမဲ့စင်တာကိုအရင်ဦးဆုံးကိုသွားပြီးတော့စုံစမ်းကြည့်ပါအဲ့လုံးလို့ရလားမရဘူးလားဟိုတယောက်နဲ့တယောက်ကမတူတာတွေရှိတယ်အဲ့အကြောင်းမလို့နော်အာဒီမျိုးတော့မထင်နဲ့ကျွန်တော်ဒါဒီမှာနေထိုးတော့ကျွန်တော်မျက်မှန်တတ်ထားတာနော်ဟိုဒီမျိုးမထင်ပါနဲ့အခုဒါပြောမှဆိုပြီးခဲ့တဲ့ရက်ကကျွန်တော်တို့ရုံနဲ့လာလုတဲ့လူတွေပေါ့နော်အဲ့တို့တွေခင်ဗျာကဘယ်လိုပြောမလဲကျွန်တော်မပါတဲ့ခါကြတော့ဗျာဖုန်းတွေကတကြီးနဲ့လာကြတယ်ကျွန်တော်ကပြီးခဲ့ရက်ကနေမကောင်းလို့မလိုက်လာတာအခုမှဒါကျွန်တော်နေကောင်းလို့ကျွန်တော်လိုက်ပြီးလာတာပေါ့နော်ဒါကျွန်တော်တို့ဒီနေ့လူတော်များတယ်ဗျာကျွန်တော်မှကျွန်တော်ဟိုဘက်လှည့်ပြီးမယ်နော်ကင်မရာအဲကျွန်တော်မှလူတော်တော့များတယ်လူများတယ်အတန်ဒီပါရတော့ကြားပါတယ်ခင်ဗျာနော်ကြားပါနော်ကျွန်တော်ကအခုကကျွန်တော်တို့ဒါရနောင်းမှာပေါ့နော်ဒါအခုလက်ရှိလက်ရှိလာပြီးတော့ဒါညထဲကရောက်တဲ့လူတွေဒီနေ့ဇူလအခွဲတွေအများကြီးပါတယ်ဇူလအခွဲတွေမနေဘူးပါတယ်ဇူလအခွဲတွေကအခုချိုးပွဲသားကြီးလည်းပါတယ်ကျွန်တော်တို့ကတော့တွတ်တိုးတစည်းစာလောက်ပဲပေါ့နော်လူ၁၄၅ယောက်လောက်ပဲကျွန်တော်တို့လာတယ်ပြီးခဲ့တဲ့ရက်ကရောက်90လာသွားတယ်လာသွားတဲ့အချိန်မှာခုနကကျွန်တော်ပြောသလိုဟာလာသွားတဲ့အချိန်မှာခုနကကျွန်တော်ပြောသလိုမျိုးပါလို့ပြောမလဲမလောက်အောင်နှစ်ခေါက်သွားရတယ်ကျွန်တော်တို့လူတွေနှစ်ခေါက်သွားလိုက်ရတယ်ဒါနှစ်ခေါက်သွားလိုက်ရတဲ့အတိုင်းတစ်ခုမှာကျွန်တော်တို့ကျန်တာဘာမှဆက်လုပ်လို့မရအောင်အထူးရတော့လဲလာရတယ်နေဝေးတာရှိတယ်နော်နေဝေးတာရှိတယ်
ตีห้าเลยน้าส่งตัวกันไปยังปากกาไปรอท่านไหนเลยขมิ้นเลยตีห้าเองที่ไปยังแกกูน้าส่งตัวจะละมาเรียไปยังแกดีกันรู้เรื่องไม่ค่อยดีเนาะอ่ะกูเสียงเล่าดังเรามาจนน้องพี่เนี่ยสายเลยแต่ยันเนี่ยยันน้องยากอะไรสายเนี่ยตรงเนี่ยไปจังรู้ว่าเล่ารู้ยากอ่ะแจ้งเนี่ยหาเรียไปยังท่านแม่สุดจนรู้ว่าที่จะเดือดร้อนมันจะพาไปรู้เลยตัวกันจนรู้ดีคนนี้จนรู้ด่าใช้น้องแม่สุดมาหนีเนี่ยเล่ามาอยู่เนี่ยเป็นนี่จนรู้ไปยังแกยามเลยเป็นนี่จนรู้ท่านแม่สุดเราตัวดีกันมาจีนยาวกูขมิ้นอันนี้จะมาจีนยาวกูดังมาดาวเสียงเขาใหญ่บุญเนี่ยไปยังแกใหญ่บุกูไปตัวกันยาอีสายเลยทบไปเลยเด้อจนคนนี้เนี่ยพี่อาจจะรู้ว่าขมิ้นนะคนนี้เนี่ยพี่อาจจะรู้ว่ายาอีสายเลยทบไปเลยเด้ออ่ะจำมือรู้จำไหมคุณน้องไปสิ่งละแม่บัตรมาให้นี่เนี่ยเลยกูว่าเซเว่นเป็นรู้ยากที่สุดหรอกมากูเอ๊ะสิ่งเล็กอ่ะตัวลูกลูกยากละไม่ยากล่าสุดาวุลกูเอ๊ะพูดอะไรกูแต่กูนี่เนี่ยที่ชาเลยไม่จีบเอาขมิ้นนะกูว่าจันทร์รู้ดีในสักคนนี้นี่จันทร์รู้ดีมาต้องเดตัวทราบไปตรงไหนจันทร์รู้ชี้อ่ะจันทร์รู้พี่แม่ยิ่งมาตะคอกยันลายมาบุเนาะจันทร์ว่าเราดาดีในสักคนนี้นี่ดีนี่เราส่งปีอ่ะในจันทร์รู้ว่าหน้าบีจันทร์รู้โยนนี่เลยหน้าบีบุเนาะไอ้ยาเรามาแล้วจันทร์ตอนนี้ทุเรารู้ชี้เขาทับพี่เนาะพี่แม่เลยจบยาบีมาบุเนาะมิงลาบะขมิ้นเขาแกมิงลาบะอ่ะกูจันทร์รู้เนาะว่าพี่แม่สาวพี่แม่กันหาได้ลูดีเย่พี่รู้ชี้จันทร์รู้เนาะส่งตัวยันหาได้บัดมาดีเนาะปรมาบอตัวลิบได้ชี้บอตัวงาเจตมาพี่ตัดยาตัวดีကျွန်တော်တို့အချိန်ကတလအကြံသေးတယ်နော်ကျွန်တော်တို့အတလအတွင်းထဲမှာစီရင်စာအုပ်တွေကိုပြပြအောင်လုပ်ထားပါဒါပေမဲ့တို့သတ်မှတ်ပေးထားတာကတော့နှစ်လပိုင်း73ရက်နေ့အထိကျွန်တော်တို့တက်တန်းဟိုဘောစာအုပ်ကိုကျွန်တော်လုပ်လို့ရမယ်စီရင်စာအုပ်ကထပ်ပြီးတော့တိုးတယ်မတိုးဘူးဆိုတာကကျွန်တော်တို့ကအဲ့နှစ်လပိုင်းပြီးရင်တစ်ခေါက်ပြန်ပြီးတော့ကြည့်ရမှာပေါ့နော်အဲဒီချိန်မှာကတော့ကျွန်တော်ပြောချင်တာကဟိုကိုကအဒီချိန်မှာဟိုဘောစီရင်စာအုပ်တွေမလုပ်ရသေးဘူးဆိုလို့ရှိရင်ဒီလိုလူအခုကတော့လူတော့လူများလာပြီစများလာပြီနော်လာမဲ့ဒီတလမဲ့ဆိုလို့ရှိရင်ပိုတော့များအောင်ပါအခုတော့မှစီရင်စာအုပ်လည်းရိုက်တဲ့လူတွေကကျွန်တော်တို့စာအုပ်ကိုရိုက်ပြီးတာနဲ့ကျွန်တော်တို့ကတန်းပြန်သွားခိုင်းတယ်။အခုတော့ဗီဇာကိုမဆောက်ခိုင်းဘူး။ဗီဇာကိုဆောက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကတော်ပေါ်ရုံးကထွက်လာတဲ့ဗီဇာကိုဆောက်ရင်ကျွန်တော်တို့ည7နာရီ10နာရီ7နာရီ8နာရီမှကျွန်တော်တို့ပြန်ရမှာ။အဲကြောင့်မို့လို့ကျွန်တော်တို့ကမဆောက်ခိုင်းတော့ဘူး။စာအုပ်ရတာနဲ့ကျွန်တော်တို့ပြန်သွားတယ်ပြီးရင်စာအုပ်တွေသူကပို့လာတယ်။ဒါကြောင့်မို့လို့ဘယ်လိုပြောမလဲတချို့လူတွေကစာအုပ်ကဘာဖြစ်လို့တခါတည်းမပါတာလဲလို့မေးတဲ့လူတွေကဒါကကိုလုံးခိုင်းထားတဲ့ပွဲသားတွေကိုမေးပါ။နော်ကိုလုံးခိုင်းထားတဲ့ပွဲသားတွေကိုမေးပါ။အစာအုပ်တခါတည်းရမလားဘယ်လိုမျိုးလဲ။အခုနောက်ပိုင်းကျတော့နည်းနည်းလေးတော့လူများလာတဲ့ကြောင့်စာအုပ်တွေကနည်းနည်းလေးတော့ကျတယ်ဟာအခုဆိုလို့ချင်းဒီနေ့တို့လူမနေဘူးအခုတစ်ခေါက်ပြန်ဝင်လာတယ်ဒီနေ့ရနောင်းရောင်းကလူတွေပဲမနေဘူးလာကြရနောင်းရနောင်းမှရှိတယ်အလုတ်သမားတွေကလည်းလာကြတာမနေဘူးဟာသုံးမောင်နဲ့ဆရာကြီးနဲ့ CIN ကခယူဝင်မှလောက်ရတာလာတယ်ဟုတ်ပါတယ်သုံးမောင်ကြီးကျွန်တော်တို့က CIN ဆောင်ပုဂ္ဂိုလ်လောက်တော့မယ်ဆိုရင်ကျွန်တော်တို့ကနံပါတ်1ဘာလောက်ကလဲဆိုတော့7ဆင်းရင်းကိုအရင်တွင်းရတယ်7မှာဆင်းရင်းတွင်းတဲ့နေရာမှာ तू ကမေးမယ်ကိုလေးကိုကျွန်တော်ဟိုတနေ့ပြောတဲ့ like ကိုလည်းတစ်ချက်ပြန်ကြည့်ပါနော်အာကျွန်တော်ကအခုရပိုင်းနေဗီဒီယိုလုတ်ပေးတာမှအားလို့ကျွန်တော် like တွေပဲလွင့်နေတာအော်ဘောစီရင်စာအုပ်ကိုလုပ်မယ်ဆိုလို့ရှိရင်7တွင်းတဲ့နေရာမှာသူမေးတယ်ကိုကဘယ်နေရာမှာနေတာလဲကျွန်တော်ဟိုတနေ့ကပြောသလိုပေါ့သူတို့ခွင့်ထားတဲ့9နေရာရှိတယ်ဆိုရင်ကျွန်တော်တို့ကဆူလက်မှာနေတယ်ဆိုရင်ညောင်းရှိမယ်စုံခါရှိမယ်အဲ့ဒီနေရာမှာကျွန်တော်တို့ကခရိုင်မှာပေါ့နော်အဲ့ဒီနေရာမှာကျွန်တော်တို့ကဘယ်နေရာသွားလုံးမှာလဲကျွန်တော်တို့ကဥမာညောင်းကိုကျွန်တော်တို့တော်ခင်ထက်လိုက်ပြီဆိုတာနဲ့သူကဘယ်နေသွားမှာလဲသူကမေးတယ်ကျွန်တော်တို့က28ရက်နေလား28ရက်နေလားဥမာကျွန်တော်တို့28ရက်နေလုပ်မယ်ဆိုရင်28ရက်နေညတွေကကျွန်တော်တို့ကဒီကိုထွက်လာပြီးတော့အမနက်ကို28ရက်နေအမနက်ကိုရောက်ဝတ်လို့တာပေါ့အမ်အဲ့ချိန်ရောက်မှကျွန်တော်တို့ကကျွန်တော်တို့လုပ်တဲ့တုံကင်ကိုကျွန်တော်တို့ရမှာဒါပေမဲ့လည်းဟိုတော့ဘောတုံကင်ယူပြီးတော့မသွားပြည့်ဘူးဆိုလည်းပြဿနာမရှိဘူးเนาะဆိုင်မဲ့သွင်းသားပြည့်ဆိုလို့ရှိရင်တော့အချိန်တိုင်းနာကိုတီးတော့ကိုသွားလို့လို့ရနေတယ်အာဒီနေ့တွင်းလိုက်တယ်အနောက်နေ့သွားမယ်အဲ့လိုမျိုးလည်းမဟုတ်ပါမမီဘူးဆိုရင်ကိုကအကြောင်းရှိတယ်ဆိုရင်တော့မှသွားလို့လည်းရတယ်ဒါပေမဲ့7ဆာရွက်တော့မပြောက်စေနဲ့เนาะ7ဆာရွက်ပျောက်သွားပြီဆိုလို့ရှိရင်ဘာမှလုပ်လို့မရတော့ဘူးလာရောင်ခါအောင်ဆိုတော့ကလေးရွက်ကဘယ်လိုမျိုးလဲရှင်တဲ့လေးရွက်ကကျွန်တော်လက်ထဲမှာလည်းပြတ်ရမှာရှိကျွန်တော်ဟိုအောက်မှာဧကစားနေဝေထားတာဆိုတော့လေးရွက်ကကျွန်တော်ဟိုတနေ့ကပြတဲ့ live မှာလိုမျိုးပဲကျွန်တော်ပြရမယ်ဗျာတရားမြောက်ရထားတဲ့အတုပ်တွေကကျွန်တော်တို့ကဒီစေယုံပဲရဲတဲ့နေရာမှာပြီးတာနဲ့ဝတ်ပါမယ့်စာရွက်လေးတွေရတယ်ဝတ်ပါမယ့်စာရွက်တရွက်ရယ်ပြီးလို့ရှိရင်ဝတ်ပါမယ့်ဆိုတာကကျွန်တော်တို့ထိတ်မှာဘောတော50လို့ရေးထားတယ်အင်္ဂလိပ်ကဏ္ဍလေးပါတယ်ဗျာဓာတ်ပုံရထိတ်လေးမှာအင်္ဂလိပ်ကဏ္ဍ50ကိုကြည့်လိုက်โอเคကြည့်ပြီးပြီဆိုတာနဲ့အဲ့ဒါတရွက်ရယ်ပြီးရင်အနောက်မှာတစ်ထောင်တန်းစာရွက်တရွက်အကြီးတရွက်ရှိတယ်အဲ့နေရာကတွဲထားတာကျွန်တော်တို့ကလူတွေကိုနှစ်ရွက်ပေးတယ်နော်စားလာလို့တွေကအဲ့ဒါပြီးရနဲ့တော်မောယုံမှာကျွန်တော်တို့လက်ဝယ်နှိပ်ကြတယ်တော်မောယုံကလက်ဝယ်နှိပ်တဲ့နေရာမှာကျွန်တော်တို့ကအာသူတို့ခေါ်တဲ့အတလတ်ဆိုတဲ့နော်တော်မောယုံကလက်ဝယ်နှိပ်တဲ့စာရွက်ဒဇိထုပိသားဖြစ်ရမယ်နော်ဒဇိထုပိသားဖြစ်ရမယ်ဒဇိမထုပဲနဲ့တချို့ပွဲသားတွေကပေးထားတာတွေရှိတယ်အဲ့ဒါတွေကလည်းကိုအကိုတခြားလေးပြန်မေးပေါ့နော်အဲ့စာရွက်လုံမယ်၃ရက်ရှိပြီပြီးရင်ကျွန်တော်ဟိုတနေ့ကပြတဲ့ line မှာပြတဲ့စာတန်းကြီးလေးစာရွက်တရက်လုံမယ်အဲ့ဒါမရှိဘူးဆိုလဲပြဿနာမရှိဘူးဝတ်ပါမင်းလို့ခေါ်တဲ့စာရွက်တက်သေးလေးဖြတ်ပိုင်းတစ်ခုရှိသေးတယ်သူတို့ချုပ်ပွဲသားတွေကျွန်တော်ကြည့်နေရပါတော့လာကျွန်တော်ကြည့်နေတာအာကျွန်တော်တို့လိုမျိုးစာရွက်စာတန်းကြီးလေးမပါဘူးဒါပေမဲ့သူတို့ဝတ်ပါမင်းစာရွက်လေးတော့ပါလာတယ်အဲ့ဝတ်ပါမင်းစာရွက်လေးကလည်း number 73လုံးပါတာဟုတ်အဲ့ဒါနဲ့7ရှိပြီးရင်ကျွန်တော်စာရွက်ကိုတစ်ခေါက်တစ်ခြားပြန်ပြပေးမယ်နော်ဒါမှမဟုတ်လဲကျွန်တော်ညနေပဲအားရချင်းအခုလောဆယ်လဲကျွန်တော်ကအခုအားရချင်းမလို့တွင်တာပြီးရင်ကျွန်တော်လူတွေကတနေ့အားလေးခဏစောင့်နေတာနော်အခုလောဆယ်တော့ကဒီချိန်မှာလူများတယ်လူများတဲ့အခါကျတော့ကျွန်တော်တို့ကတော်ယုံနဲ့ဟိုအခုချွတ်တင်တာအခုလာပြီးအခုတန်းလုံးကမတင်နဲ့ဒါတွေကကျွန်တော်တို့နေတယ်မဟုတ်ဥမာဗျာကျွန်တော်တို့ကဘက်ရိုက်တယ်ဆိုလို့ရှိရင်တော့ကိုနေမှာရိုက်တာဆိုတော့ကျွန်တော်တို့ကကိုလက်နဲ့ကိုချင်းနဲ့လုပ်လို့ရတယ်ဒီမှာကျတော့ကိုတွေကဒီကရှိတဲ့လူတွေကိုကျွန်တော်တို့က
าไปยังเวสต์เวทาตู้ตู้ตู้เลยนะเลยพี่อะตู้ตู้ลูกบีมาคุยอะสิ่งที่มาตู้เนาะกูเล็กกูเฉยตู้ลูกเมียเอายังกูรู้จักรู้ว่าเป็นยังไงว่าตู้ลูกกูว่าไอ้นี่อันนี้เท่าเชจีอะกูลูกใครเนี่ยรู้ว่าเป็นลูกมิวเล่อุกิลาสิ่งที่ลาเป็นลูกมิวเล่บ่เนาะไอ้ลูกมิวเล่เดี๋ยวจะรู้ว่าจีอะไรแบบเนี้ยซิกเรตเก่าเดเซล่าไปตรงงานลูกท่าคุณที่บ้านมาตีอะไรอะไรจะรอเลยจะรอเนี่ยแม่ช่วงยี่กูมองมาเลยอะเนาะบารีลูกท่าจ้าเลยสายสายนี่เลยไม่ยาวบ้างไม่ยาวไอ้ลูกเดียวจะรอเลยไปลูกเลยจะรู้ว่ากูลูกใครเนาะกูลูกแข่งในเพื่อนได้ดีมีบ้างอ่างเอาลูกยาวไปไม่สาวเลยไปรอยามเลยพี่จันรู้ว่าดีสายสายนี่ไปเชียงยามเลยบ่เนาะอะไรดีจันรู้เชียงมีอะไรมาที่บ้านเลยกูจันรู้ยังไม่ได้ทำมีบ้างที่นั่นจันรู้ดีบ้างมันนี่อะมันจะทุเรศขนาดจันรู้เลี้ยงอันนี้มันจะมีอะไรจันรู้ไอ้ยี่เลี้ยงอันนี้จันรู้อาจารย์บุลุทีนี้เลี้ยงอุดมที่นี่ไหมเสียงลูกด่าเปล่าจ้าเลยกูเลยสั่งยี่จันรู้เสียงลูกด่ากันจันรู้ด่ายงอ่ะคนสามุปีด่าคนท้องไงจ่ายเนาะได้ไหมดีอุดมลูกได้เนี่ยมาจันรู้กันกูกูอันนั้นกูแล้วรู้ไม่สุดจริงเนาะเราต้องมาเจ้ากูเนาะแต่เราคุณนี่เนี่ยมาส่งเงินจีบอ่ะสิ่งนี้เนี่ยเดี๋ยวเนี่ยมาดูอะไรชีเดียวโชว์โจ้เนี่ยมาส่งเงินชิทองไปยาเลยชิทองงานไปยาเลยชิทองชีไหมชิทองงานนู้นชีเลยแต่เดี๋ยวกูลบไปเลยป่วยตายดีกว่ามูดีไปเลยครับเนาะชิชิการสุลักษณ์ว่าไม่ทบไปในบิลากูเลยสุลักษณ์จันทร์รู้ก้าวว่าไม่กาจันทร์คุณน่าจะเรียนสายวิทย์ไปทบไปดีละโอ้เปลี่ยนเลยเดี๋ยวว่าไม่แก่เดียมาทบไปดีอะไรเดียไปจริงยังไม่เลยจันทร์รู้มาตีเปล่าครับเนาะกูจะนิสัยที่มึงก็สาเหตุมันไล่ไม่จ้าลาดีบุกโผล่ได้อะไรแบบนี้เลยกูที่จริงรู้ได้ว่าว่าเขาก็กูจะนิสัยที่มึงสาเหตุไม่จ้าดีบุกสุดาก้ากูเป็นยังไงเนาะฉันรู้สิดีบ้านที่เราถ่ายรูปดีก้าสาเหตุนี้ยากทำไปด่าแต่นั้นสาเหตุนี้ก็ป่วยตาก้ากูลูกบีเดป่วยตาก้าตุลาปีอะมาตุลาปีอะมาไอ้ตรงมาฉันรู้ว่าลูกลูกยามาเนาะบ้านจะมาจ้าดีเลยสุดาเราตุลูมีมาตีมาช่วงป่วยตาเดียกูจะตีเอามาตีมาตีเอามาตีเดียลูกยามีชีดเดียเนาะกูบ้านที่ตรงมาลูกลูกยามีบิลาสุดาตุลอันชั่วมันไม่ได้ยอมมาตีเดียวแต่เนี่ยไงมันเนาะตอนที่มาฉันรู้ว่าที่มาเป็นในตัวออกมาไปยึดทางเวียนเลยอาจารย์บุรุษแต่ท้ายที่มาที่มาตัวไหนเราได้ย้อนนี่แล้วนะอะไรอยู่หัวเราฉันรู้ยี่จีเนี่ยใจหนาบาดเลยสุดโต่งฉันรู้ว่าคู่ที่สุดแล้วกูสุดแล้วกันในร้านไม่ดูดีนะฉันรู้ดีว่าป้าแม่บ้านที่ใช้ทะเลดูดีนี่เนี่ยที่เชื่อมาสาวเดียวต้องมาสูงที่จะพิจิตรพิจิตรพิจิตรบาลูไปฉันเอาแจมพิจิตรไปนะยาอะไรเสียงยังเนี่ยเดี๋ยวลุลุยาละครับยาอะไรยาบาร์เลยกูไปที่ยังทะเลลุยกันฉันนอนตบยาไม่เนาะกูไปที่ยังทะเลน่าสงสารเลยกันแต่ที่จังลุยาบีเสียงสาวลุยที่เนี่ยแต่ที่จังลุยาบีครับเนาะแต่ที่จังลุยาบีปัสสาวะสาวชีพีสุดาเนี่ยจะรู้ว่ากูตัวเนี่ยตัวจริงเนี่ยเนี่ยกูตัวลุยาบีเข้าไปละกูตัวจริงเนี่ยกูตัวลุยาบีตัวเล่นลุยยาเลยตัวลุลุยยาเลยได้ไหมกูตัวเนี่ยเนี่ยมาอีกสันนิพิจงมุดดูเลยเนาะอีกสันนิพิจงมาตัววาลุไปฉันนอนแจมปีนี่มาเลยโอเลมิงลาบาร์เขาแกบอกครับเนี่ยมิงลาบาร์สู้จริงพี่จีลุสูดีเจนรู้ว่าใบใหญ่ทารีเท่าดารักกุ้งชีเดสูงเจนรู้ว่าเอาเรื่องอะไรคุณนี่เนี่ยตรงวัยมาสาวนี่เทวพิจารเทโลยานเนาะกูมาเชลล์พิจงูเราดูเลยเชลล์มันพิจงดีนะเทโลไม่ยาวเนาะเนี่ยเจนรู้สุดแล้วก็ทั่วลาละคนไหนที่เขาเรียกเจนทั่วลาละวะคนไหนเจนทั่วลาเลยดีเลยยาวเอาเรื่องอะไรเนี่ยสัตว์ไหนสัตว์ไหนยาวดาวเนาะสัตว์ไหนสัตว์ไหนสัตว์ไหนยาวได้ทำมาเราเจนรู้ว่าดาดีเนี่ยจะมาพี่ไอเดียอากูเราเจนไล่ลาละพี่ก็ได้ยากเจนรู้ดีขมยากูว่าเรนี่มันก็นุ่มมาไล่ดาวเนาะไอแม่เรื่องอะไรพี่ตีได้ตีได้สุดากูไล่ลาลาเนี่ยมาไล่ลาลาเนี่ยกักกว่าเลยกูว่าไอ้ยงอาเราทุบไปไล่เดียร์เราเลยใช่ไหมเราเขาไม่รู้เลยไม่ชิวลาจิ้งไม่รู้เลยไม่ชิวจะน่ารู้อยู่พี่ก็ได้ยังกะจะน่ารู้อย่างนักเข้าตัวไอ้นักเข้าลงมาจะน่ารีมก็รู้จะน่ามาลาจุดอ่ะนะไอ้เราจะบอกเลยจะบอกเลยโชว์จะน่าไล่กว่าจีนี่ได้จะน่าเออเราบอกนะจะน่าเนี่ยรู้เลยใช่ไหมส่วนกูตัวลงมาส่วนนะโชว์แชมป์ไว้ได้ยังกะตีได้ไม่รู้ไปไล่ด่ะนะตีได้ไม่รู้ไปไล่ด่ะตีได้ไม่รู้ไปด่าหัวเราเลยใช่ไหมดีมาลูกไปรู้เลยไปดูลาเขาลูกลาเขาแม่เลยไม่ดีไอ้เราไม่รู้เลยบ่เดี๋ยวมึงรู้กูเข้าแล้วจะนอนไล่ลาเลยนอกไปแล้วจะนอนอ้ายจะนอนไล่ลาผู้ชีบาเลยเนาะพี่ก็ได้แยกเดียจะนอนนี่มันก็รู้มันไล่ลาลามาเนาะซียังย่าซียังย่าบีเย่ไปยังแกย่ามาลาจ้าเลยซียังสาวย่าบีเย่จะนอนรู้ไปยังแกดีกาตัวฟื้นไม่ได้เฉยจะนอนย่าแม่เบจิงฟื้นไม่ได้แล้วจะนอนแล้วมันตีดีคนเนี้ยเนาะเนี่ยเดี๋ยวตัวพี่เลื่อนลงยี่บารีรู้อะไรคำนี้อะไรที่ย่าเย่จะนอนรู้ว่าว่าซียังสาวย่าบีมีส่วนเย่จะนอนรู้ย่ามาสู้สาวชีย่าแม่ว่าปั๊มไม่ชีย่าแม่เราคุยตัวแม่เนี่ยกูไม่จีเจ้าว่าดูละเจ้าว่าดูเจ้าว่าทุบว่าเจ้าว่าไม่รู้ไม่ทว่าจะไม่รู้เนาะแต่แม่ดีโอสุรีก็เจ้าว่าดูเลยจะโน้ตียาเลยครับเนี่ยเนาะตียาเลยเซียนนั่นละมันกงธรรมารีนั่นนี่สุดาบล็อกกงเลยตัดทากินเขาก็เซียนสาวจะโน้ตเซียนธรรมารีก็จะโน้ตว่าตัดตั้งตู้ได้เนี่ยมาจะโน้ตเลยก็เลยนั่นนี่ตู้มาละนั่นนี่ตู้มาละเซียนนี่มีชีเลยเนาะไอ้ยังไม่จะโน้ตไอ้ดูเด็ดตัวกูซีว่าจะโน้ตน้องไปตีเด่นเลยจะโน้ตเปลี่ยนรอบยามไอ้กูว่าจะโน้ตไอ้น้องมาปัสพูดเราแล้วพี่เด็กเสียใจเจ้าบ่เนาะไอ้ที่จองเลี้ยวเลยจะโน้ตโน้ตที่จะเลี้ยตีมาจะโน้ตชุดแรกกูเปลี่ยนเอาไปสุดมาจะโน้ตเข้าทับไปด้วยจินยาพี่มันเข้าไปแล้วเนาะพี่เกล้าเขาก็จะโน้ตพี่เกล้าเขาก็จะโน้ตจะน้องยาได้ใช่ไหมจะโน้ตไล่เรื่องเลยไล่เรื่องใช่ไหมจะน้องอ่ะจะโน้ตเนี่ยนั่นไล่ไปที่นี่เนี่ยเนาะยี่กูมองมาดิจะโน้ตลาชาร์เลยได้ตัวจริงเราดูไปด้วยไอ้นี่จะโน้ตซอยเปลี่ยนว่าละทีนี้เราจะโน้ตเนี่ยนี่สองมันเปลี่ยนอาบุญยาเลยอาบุญเราจะรู้ว่ามีอะไรพี่เด็กขาจะรอจะรู้ว่า
บริยามแหละคิวก็เลยเนี่ยบัดลียาทาราตัวเนเน่ได้จ่าจะ3นาที4นาทีเรามาเจอဝင်ရဖို့ရှိတယ်ဒါကြောင့်မလို့ဟုတ်ရမယ်အတွေ့အကြုံနဲ့လူတွေကတော့ကျွန်တော်စီကိုလာလို့ရတယ်ကျွန်တော်ဒီမှာပဲရှိနေမယ်ကျွန်တော်ဝင်နေမှာပဲရှိတယ်ကျွန်တော်ဖုန်းဆက်လာလို့ရတယ်ဒါကျွန်တော်ပြန်သွားတဲ့အချိန်မှာတော့ကျွန်တော်ပြန်လေ့လာမှာတော့မဟုတ်ဘူးเนาะလေးလေးတဲ့ဝက်ပါမစ်စာအုပ်ရှိရင်စက်တက်ကိဖြတ်လို့ရလာကိုကြီးတယ်ဝက်ပါမစ်စာအုပ်ရှိရင်စက်တက်ကိဖြတ်လို့ရပါတယ်ဒါပေမဲ့ကျွန်တော်ပြရမယ်ကိုကစက်တက်ကိကိုဖြတ်တယ်ဆိုတာကကိုက passport လောက်မှလာပါလို့မှာတော့အခုကျွန်တော်တို့လာတာဆိုတာကဝက်ပါမစ်စာအုပ်တအုပ်ထဲလာတာမဟုတ်ဘူးဝက်ပါမစ်စာအုပ်ရှိတယ်7 server ရှိတယ်အသေးကစံတွေပါရတယ်ကျွန်တော်တို့လာတာဒါပေမဲ့ပြီးခဲ့တဲ့ရက်ကကျွန်တော်တို့ cosmia အကောင်မလေးနော်ဒီများ driver တို့နှစ်ယောက်လုံးကဟုတ်ပါမယ်စာအုပ်နဲ့ပဲဆင်းလာတာကျွန်တော်ကိုလာလို့ရတယ်ကျွန်တော်ကတော့ကားကိမှလက်မဖြတ်ခိုင်းတာပေါ့အကွာကိုတွားရဲနော်တွားကြည့်ပေါ့ဗျာဒါပေမဲ့ပြဿနာမရှိဘူးထင်တာပဲဥစ္စာဒီချိန်ကသူတို့တွေကဆက်တာခက်ကနည်းနည်းချီနေကောင်းတယ်တိတ်မကြည့်ဘူးဓာတ်ပုံလောက်ပဲကြည့်တယ်ပြီးရင်လှုပ်ပေးတယ်ဆယ်မပါတာမပါတာအဓိကမထားဘူးသူတို့ကအဲ့လိုမျိုးလေးတော့ရှိတယ်ဗျာတတားလေးသူတွေကြောက်ကားရတယ်စာရသုံးရပဲရတယ်စီရင်လှုပ်လို့ရတာစာရသုံးရပဲရတဲ့လူတွေကကျွန်တော်တို့ကစီရင်စာအုပ်ကိုလှုပ်လို့မရသေးဘာဖြစ်လို့လဲကျွန်တော်တို့ကဝက်ပါမယ်ဆိုတဲ့စာရတည့်ရလို့သေးတယ်အဲ့ဒီစာရလေးရမှကျွန်တော်တို့ကလှုပ်လို့ရမှာကျွန်တော်တို့အခုရထားတဲ့စာရသုံးရမှာကအဲ့သုံးရလုံးက7သိန်းလို့မရဘူးเซเว่นเต็มแม่นัมเบอร์ดิไม่ရှိဘူးเนาะဟိုကျွန်တော်နေရလဲပူတော့ကျွန်တော်အေးရမဝအောင်နော်အဲ့ဒီလက်လုံးနေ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 တယ်ကျွန်တော်နေနေဟိုဒါပေါ့လက်လုံးပေးနေအေးအေးညိုက်နေတာအဲကြောင့်စကားကျွန်းအားထိတ်ပြီးပြောနေရเนาะအဲကြောင့်မလို့ဟိုဒါပေါ့စာရွက်၃ရက်နဲ့တော့လုံးလို့မရဘူးဝက်ပါမစ်စာရွက်ရှိမှကျွန်တော်ဝက်ပါမစ်စာရွက်နဲ့မှ7သိန်းရတာဟိုအဲကြောင့်မလို့ဝက်ပါမစ်စာရွက်လေးလိုတယ်ခင်ဗျာเนาะအောင်ကြီးတဲ့အကိုကြီးစက်ယုံနဲ့ဘတ်လောက်တာပြည်ချင်းထဲထည့်ရင်ဘယ်လောက်ပေးရလဲစက်ယုံနဲ့ဘတ်လောက်တာပြည်ချင်းထဲထည့်ရင်ဘယ်လောက်ပေးရဆိုတော့ဗီဇာထည့်မယ်ဆိုရင်ကိုယ့်ဘက်ကချက်လက်ကပြည့်စုံလို့ဗီဇာထည့်တာကဥမာ3,200လား2,900လား3,500လားအေးအဲ့ပတ်ဝန်းကျင်ပဲတိတ်ပြီးတော့အများကြီးတော့မရှိဘူးเนาะအခုလောက်တဲ့ CI ကဝေယံကောက်ကဘယ်နှစ်နှစ်ရလဲ CI ကကျွန်တော်ပြ Passport စာအုပ်ရဲ့နှစ်နှစ်ပြင်က၄နှစ်ရတယ်၄နှစ်ပြီးသွားရင်ကျွန်တော်တို့ရဲ့တက်တန်းကိုတောင်းပေါ်ထုတ်ပြီးတာက2လပိုင်းထိပဲရမယ်เนาะ2လပိုင်း17ရက်နေ့ထိပဲရမယ်ကျွန်တော်တို့အခုရိုက်နေတဲ့လူတွေဒီအစိမ်းသမားတွေရောအနီသမားတွေရောဗတ်သမားတွေအကုန်လုံးကကျွန်တော်တို့က2လပိုင်း2023 17ရက်နေ့ထိပဲကျွန်တော်တို့ရမှာဖြစ်ပါတယ်เนาะအဲ7ရက်နေ့2လပိုင်း2023ထိပဲကျွန်တော်တို့တက်တန်းရမှာအဲ့ဒီမတိုင်ခင်မှာကျွန်တော်တို့ကတစ်ခေါက်ပြန်ထိုးရမှာဒါကိုတချို့ညီကောင်မတွေလည်းမသိရတဲ့လူတွေလည်းရှိတယ်တချို့တတိယလည်းမသိရတဲ့လူတွေရှိတယ်ဘာဖြစ်လို့ဒါကကျွန်တော်ကိုယ်တိုင်ကြုံလို့ပြီးတာတချို့တတိယတွေဆိုရင်သိတော့မသိဘူးအခုသူတပည့်တွေပါလာလာလို့တယ်ပြီးရင်တစ်ခေါက်ပြန်သွားမှာဆိုတော့သူတို့မျက်လုံးတွေပြူးနေတာပေါ့နော်သူတို့ခင်ဗျာအခုပဲလုတ်တယ်ပြန်သွားပြန်ပြီးလားပေါ့ဘာညာပေါ့ဗျာဒါကတော့မသိရတဲ့လူတွေအတိုင်းတာကိုကျွန်တော်ပြောပြတာပါခင်ဗျာနော်အားစလေးပါလေးတောက်အောင်လဲနေအောင်မဟုတ်တယ်လဲတာတော့မလဲဘူးမင်းကတောက်ထားတာပဲဘာဖြစ်လို့ဆိုတော့ပြီးခဲ့တဲ့ရက်ကလည်းဘလုံးပြန်မပြီးတော့ကျွန်တော်ဒီမှာတိတ်မကောင်းဖြစ်နေတာကျွန်တော်ညီငယ်လေးနေတာအဲမှတော့တခြားလို့တောင်လာမခံဘူးအခုဒီနေ့ကကျွန်တော်အလုပ်ကမလာလို့မရအောင်ဒါကလုံးဝအရေးကြီးတာဆိုကျွန်တော်လိုက်လာတာပေါ့နော်အဲကြောင့်မလို့အခုကတော့အောက်မှာတော့လူရဲ့အရှင်တွေကတော့အောက်မှာတလောက်ရှိတယ်တလောက်တွေကတလောက်ပဲနော်စီယာဘွားကောက်ကအားစေးလေးတောက်အောင်ဟုတ်ကဲ့ပါခင်ဗျာအားစေးတောက်မှာပါငိမ့်ထက်ဆိုစီရင်စာအုပ်လုပ်ရင်စာအုပ်အလုပ်ပဲပါလာလားဒါမှမဟုတ်နှစ်လပိုင်းအထိဗီဇာတိုးစီဗီဇာပေးရလာဗျာတဲ့အာငိမ့်ထက်ဆိုစီရင်စာအုပ်လုပ်လို့ရှိရင်စာအုပ်အလုပ်လည်းပါတယ်ပြီးလို့ရှိရင်ဗီဇာကကျွန်တော်တို့2023 2လပိုင်းဒီကျွန်တော်တို့ရမှာเนาะဗီဇာတစ်ခါတည်းပါတယ်စာအုပ်အလုပ်ကြီးပဲထုတ်ပေးတာမဟုတ်ဘူးအဲ့ဒါကကိုယ်လုပ်ပေးတဲ့ပွဲစားကိုလည်းမယုံဘူးเนาะဘယ်လိုပုံစံမျိုးလုပ်ပေးတာလဲပေါ့အဲအဲ့လိုမျိုးလေးပါပြီးရင်ဒေါ်ကြီးခိုင်ကောက်ကအော်ဒီမအုပ်ဟောလာပါလဲနမ်းမြေချအလွမ်းသမားကောက်ကစာရွက်6ရက်ရပြီစီရင်လုပ်လို့ရပြီလားစာရွက်6ရက်ရတယ်ဆိုတာကဘယ်လိုမျိုးစာရွက်တွေလဲကျွန်တော်ပြောတဲ့စာရွက်တွေပါလာလားအဓိကအဲ့လိုမျိုးတွေပါလာဆိုလို့ရှိရင်တော့ကျွန်တော်တို့ကလုပ်လို့ရပါတယ်ဒေါ်ကြီးခိုင်ကောက်ကစီရင်တက်တန်တူပြီတဲ့ဝက်ပါမင်းတက်တန်တူပဲနေလို့ရလားတဲ့နောက်မလှုပ်ရှားပြီးမှဟောမတန်တူလို့နေလို့ရလားရှင်။ဒေါ်ကြီးခိုင်အောက်ကနော်။ဒါကကျွန်တော်အရှင်နေပေါ့နော်။ဒေါ်ကြီးခိုင်အောက်ကညီမကအခုပြပြမယ်နော်။အဲ့လိုမျိုးလှုပ်လို့မရဘူး။ကိုယ်လှုပ်ရှင်တဲ့အတိုင်းအတာတစ်ခုကိုကိုယ်လှုပ်ရှင်တဲ့အချိန်မှာလှုပ်လို့မရဘူး။ဒါကသူတို့ဥပဒေကသတ်မှတ်ထားတဲ့အချိန်အတိုင်းမှာကျွန်တော်တို့ညီမလူမျိုးလှုပ်သမားတွေအကုန်လုံးကအလုံးအပြီးလှုပ်ရမှာ။အခုမှအလုံးမရှိသေးဘူး။နောက်မှတန်တူမယ်အဲ့လိုမျိုးမရပါဘူးနော်။သူတို့သတ်မှတ်ထားတဲ့အချိန်မှာကျွန်တော်တို့ကဥပဒေထိုင်ပြီးအောင်ကျွန်တော်တို့တစ်ခါလှုပ်ပေးရမှာဖြစ်ပါတယ်။ခွန်မင်းဦးပြည်ရဲ့လွတ်ရှိတယ်တဲ့ CM လုတ်ပဲနဲ့ APJ နဲ့တောင်းလို့ရလားရပါတယ်ခွန်မင်းဦးတော့ကပြည်ဆောင်အလွတ်ပါလာတဲ့လူတွေကထိုင်းနိုင်ငံမှာနေတယ်ကျွန်တော်တို့ဘတ်အစ်တွေကိုရိုက်ထားတယ်ဆိုရင်ဒီလူတွေကကျွန်တော်တို့ကဟိုတာပေါ့ကျွန်တော်တက်တန်းဟိုတာပေါ့စာအုပ်အနေနဲ့ပြောင်းထည့်လို့ရပါခင်ဗျာနော်နန်းဖြူဖြူကောက်ကအကိုရှင်နဲ့ဘတ်စရင်စာရွက်ထဲကဟာ UPPG အလွတ်စာအုပ်တွေပြောင်းထည့်လို့ရတာရပါတယ်ကျွန်တော်အခုပြောနေပါတယ်ခင်ဗျာနော်ပြောင်းထည့်လို့ရပါတယ်ဇင်မေတင်ဘတ်တွေလုတ်ထားတာစာရွက်ရထားတယ်တဲ့ CM လုတ်လို့ရပြီလားကိုတဲ့ဇင်မေတင်အကောက်ကပေါ့နော်အကျွန်တော်ပြောစာရွက်တွေကဘယ်လိုမျိုးစာရွက်တွေလဲ3ရက်လား4ရက်လားရပြီလားအဲ့ဒါတွေရပြီဆိုမှကျွန်တော်တို့ကစီရင်ကိုလုပ်လို့ရမှာဖြစ်ပါတယ်ခင်ဗျာနော်စာဆိုင်တက်တန်းပြန်တိုးရင်ဘယ်နှစ်နှစ်ရလဲအခုဘယ်တော့အကုန်လဲဗျာတဲ့စာဆိုင်ကောက်ကတက်တန်းပြန်တိုးတဲ့နေရာမှာကျွန်တော်အဲ့ဒီလူတွေအတွက်ပေါ့နော်ရှစ်လပိုင်းရဲ့တရနေ့ကစပြီးနောက်ပိုင်းလူတွေကကျွန်တော်တို့ကတစ်နှစ်ပဲရမယ်ကျွန်တော်တို့ဒီပြီးခဲ့တဲ့နှစ်ကလှုပ်ထားတဲ့ဒီကျွန်တော်တို့ရှစ်လပိုင်းတရနေ့မတိုင်ခင်ခုနှစ်လပိုင်းပုံတဲ့လူတွေပေါ့ဗျာအဲ့လူတွေကကျတော့ဩဂတ်လသမားတွေကတစ်နှစ်ရမှာပေါ့နော်အဲဒီတော့ကျွန်တော်ရုံးပြန်ရောက်တဲ့ခါကျလို့ရှိရင်စနေတနင်္ဂနွေမှာကျွန်တော်တခြားလေးအချက်လက်တွေရေးပြီးတော့ဘယ်လောက်ကြမလဲပြီးလို့ရှိရင်ဘယ်နှစ်နှစ်သမားကဘယ်လူတွေကဘယ်နှစ်နှစ်ရမလဲပြီးရင်နောက်ထပ်ဟိုတနှစ်သမားတွေကဘယ်လောက်ပုံမလဲအဲ့ဒါတွေကိုကျွန်တော်တခြားလေးပြန်ပြီးတော့ရှင်းပြမှာခင်ဗျာနော်
ต้นนั่นตัวต้นนั่นจะตัวอย่างแบบนั้นนี่ยากเลยกูแบบเราจะเลยคุณยาถ้าใจต้นนั่นจะตัวรู้ชี้ยาฉันรู้ว่าคุณน่าจะตัวแบบนั้นนี่ยากไหมแต่ก็กูว่าเบชิมาเล่าด่าเลยเชื่อคนละแบบแต่งเล่าด่าลุยยาฉันรู้ว่านั่นนี่ยากไหมเชื่อละแบบที่ยังทำมาลุยลุยยาฉันรู้ว่าต้นนี่ไปยากไหมเนาะแต่แบบซื้อมาจากนั้นนี่บอกได้ฉันรู้เนี่ยมาตัวเราชั้นเนี่ยมาปลุกยุบไปไม่จะทำมาที่บ่าวคุณยาเนาะฉันรู้ทีนี้ฉันรู้ว่าเยอะแยะเชื่อลิมาแต่ฉันรู้เราบอกอันนี้วิ่งเร็วจนเราลาบยากอ่ะอันนี้มันช่วยเราเลยยาน้องตัวเราเราเริ่มรู้เลยบ่เนาะอ่ะตัวพี่เจเนียมันยากกูยาวแล้วใช่ไหมแม่กูดีเชียงมาจันทร์เราเจ้าน้องได้วิ่งเนี่ยมาดีเชียงลูกยาวตรงไหมพี่แกได้จันทร์เราดีลาแม่ตลาดไปกูพี่แม่พี่ลูกยังสร้างมาส่วนดูเรียบูมยาวมาดูเรียบูมยาวมาสรุปชี้จันทร์เราก็สาวดีก็ขายได้เป็นมาบาร์เราพี่ลูกชี้จันทร์เราวีซ่าก็ขายได้ทุลุ่มยาวสาวใหญ่พี่อันนี้เปลี่ยนเอาไว้ตัวมาปีแล้วเชียงมันมีเราเลยน้าไปดูเรียบยาวมาคนละไปเดียวเดียวกูคนนพี่แกเรนนี่ก็ตัดดันตัวแม่ลุยเพราะน้องจันทร์รู้สูงแล้วไอ้ยังเล่าแกได้พูดยิ่งจ้ามาไปซีอุ่มแบบกูเป็นยังปีนี้บ่าวีน้องซีอุ่มแบบลุยแม่ลุยนี่นี่แหละอาตัดดันตัวแม่ลุยนี่นี่แหละจันทร์น้อยแย่น้องจันทร์น้อยแย่ดีพูดในแบบปีท้ายได้ดีจันทร์น้อยแย่ดีไปมาเขาใช้วิธีแบบนี้ไหนเนี่ยพอเราจ้ามาเลยรู้เล่ากันมาเลยเพราะน้องสูงแล้วเนี่ยลุยแล้วไปจันทร์น้อยก็อาจจะถ้าพี่ลุยแล้วก็ช้าเนี่ยลุยจันทร์น้อยจันทร์ลุยลุยไม่เอาพี่รอบแต่ตนาบาลแล้วสุดหรอกอมูยุตมารีอมูยุตมารีก็จันทร์รู้ก็ไอ้เนี่ยคนเนี่ยลุยก็อุ้งเชี่ยมาบามาลุลุไม่ได้ขนาดลีนี่บ่าวเนาะจันทร์รู้เดี๋ยวนี้ที่จะที่ย้ายไปสุดานะมาลุสั่งลูกกันมาสุดากูจันทร์น้าไปไลฟ์สิมาอย่างไรก็จะไปตามมาช่วยไปเลยยามุลุเนาะจันทร์รู้เราบอกเดี๋ยวตอนนี้มาชี้ยังยุกมามารีอารมณ์เลยช้าเนี่ยมันนี่เรียนยุกมามาอารมณ์ดีเชี่ยมาเนาะกูตั้งแต่เราแล้วถ้าจะบ่าวเนาะคือเชี่ยยี่จีเดียเฉียนที่เดนะแต่ยามุลุกูนี่เนี่ยก็เลยดีเชี่ยมาเอกสารนี่ของที่ชาเลสส์บ่าที่ชาเลสส์บีดออกมาไปแล้วถ้าจะบ่าวจันทร์เดียนี่บีดออกอารมณ์กูเนาะเจ้าจิ